မေဥပ္ပယဆောင်တယ်ဥပ္ပယလေးဥပ္ပယရရှိလေးကလေးနားလဲအောင်မေဆိုရင်ကုသနာနဲ့တူနေဦးလားဟုတ်ပါရဲ့ဗျာဒီတော့အေးဖျားရှင်ကိုနားလဲအောင်မေဒိဋ္ဌန်လေးအေးနားလဲအောင်မေလို့မလုပ်ကြဘူးလားကိုယ်ဒီများမှာဘူးလားအဲ့ဒါအများတိုင်းကောင်းတာပါလေကုသိုလ်ပါပါဗျာအမောကြာလားအောင်ပြီအဲ့အေးတဲ့ရှိတော့မှာရုပ်ကြီးကြီးမလားဘူးလားမလားပါဗျာတို့တတိယတင်ကြတယ်မမိတယ်နော်ညရလည်းပုံလေးနဲ့ထပ်တယ်ပြီးမှအဲ့ဆိုရုပ်ရအဟောင်းကြီးအညာလိုက်ရတယ်ပြီးတော့တလားလောက်လာမှာအတန်းရတာကိုထပ်ပြောမယ်နော်အေးတော့ဆက်ဆက်ကောင်းတာတွေထပ်ပြောပြတယ်ဒီမြတ်တာပုဂ္ဂိုလ်ရဲ့ရေးတဲ့ဘာလို့ထမှတ်ရေးရင်ကအဲအနာကြီးအမတ်တမဲဆိုရင်တော့စိတ်နဲ့အဆက်တမရှိဘူးထင်တာဘုရားနာအဲ့ဒါကြီးမြေသူတင်ပါလေဖြစ်ပါလို့အနာရောလို့အမပြီးမှခဲတယ်ခွက်တခုတော့မုန်းနဲ့တက်ပြစ်ခြင်းနဲ့လို့တန်တန်ပြောမှာတကယ်ကိုဘူးလိုက်နဲ့အမကိုထဲပြီးဝင်ခဲလိုက်တယ်အခုဆက်ဆက်ရိုက်ကြည့်တဲ့ဆန်ကျတော့တော်တော်ပါပါတယ်ဒါတော့ခရီးရတကယ်ကိုလာအောင်တော့တယ်ဒေါသနဲ့ပြောခံရရင်မလာဘူးဟုတ်ပါလားကောင်ဖျားမှကြီးလိုက်တော့ဝိရိကြီးတော့ဒေါသဆိုရင်တဲ့ဒီအကြောင်းကအဲ့ဒါမင်းသွားတယ်အဲ့ရောဟာတော့ဘုန်းကြီးတော်ကြီးဟောကြည့်ပြီးခါပြုံးချုံလို့ဒေါသဖြစ်နေတာအဲ့မှာဒီတခုညာချုံညာတွေကက်ချက်ပြီးတော့ဟောဟောပေါ်ရတယ်မှာဒီဘုရားတန်းတွေ့ရအတွေ့ရဆန်းဆန်းဟောပြောရမယ်ကလည်းမဲတဲ့အမှုကရောက်အောင်ဖက်နေတာသူမကျင်းတတ်ဟိုမြန်မာကပြည်မှာလည်းမဟုတ်လို့တားတဲ့မြန်မာကတော့ဟောတဲ့ကတည်းကတုံညာလက်နောက်ရှိတုံနေတာဒီမှာအုပ်ပတ်တာဒီလိုရောက်တာပြင်လိုက်ရတယ်ရအောင်လုပ်တာအကြီးလာပြီဆိုရင်လည်းပြောရတာတမန်ကြီးကောင်းကြီးနဲ့မဟာလီကလည်းဝင်လာတာပြည်ရတာတကယ်ရှိတာကတုံညာမှာပူထင်ချတယ်ဆိုတော့ဘုံလုံးချင်းပေါက်တဲ့ညာပူထင်ချပြန်ကြတော့ဖြူခွဲတောက်ကြောင်ဒီနေ့အုံလို့ရှင်လို့ရှိနေတယ်။တလဲစင်ကြတာအပေါက်ကြတယ်။အဲ့ဒါကတေကူးတွေများတယ်ဆိုရင်ဘောဟအဲ့တေကူးတွေများလို့ကိုကြီးကဘာမှမပြောဘူး။ပေါင်းလာရင်မဲသားစိတ်လိုပဲတဲ့အောင်လှန့်နေတယ်။အောက်အစီစီတွေများပြီးဥဒတိများရင်လည်းပဲပူလာလို့မလို့တဲ့။ပုံရည်ကြီးလို့ပဲအဲ့ပိစာအချောင်ဖြစ်သွားတယ်လေ။အဲ့ကြောက်စိတ်ပုံလို့ရှိအေးဒီပြန်ပါလေဒါလည်းပုံမှန်တယ်တခြားကျတော့အေးမလာဘူးလားအဲ့ဒါကတမာရီကောင်းတယ်ဆိုရင်တော့ဟာမဟာဒီကဝင်လို့ဝင်လာတာအဲ့လောဘကိလေသာစီရင်လို့အေးလာပြီဆိုတော့အယောင်တောက်တော့လာမယ်တဲ့ဒီအကြံပေးပါတယ်များဟာတိတ်ပြောဘူးတော့မှဆောင်ရည်ရည်ပြလာအိမ်ပါတယ်များကညအမနာပေါင်းနေပါစေတဲ့အဲ့ဒါကိုဘုရားကျုပ်ကထုတ်ပြီးပါဒီကောင်နေစိတ်မှန်တယ်လို့ရှိရင်ပုံလေးကအဲ့လောက်လေးနဲ့ခင်ဗျားတို့ပုံတည်ရတော့မတည်ရစားရမဖက်ရကျုပ်ကပြိခါအဲညဘက်ဘလောက်ပဲပေါင်းလို့ဒီကောင်ကတိကုတ်ကြည့်ကထောင်လေးထောင်ဆိုဘုံလုံးလေးကလုံးလေးနောင်ပါလားလေးနောင်ပဲတူတည်ရတယ်အဲ့တော့အဲ့လည်းပေါအောင်နော်တွေ့တယ်တွေ့တယ်ဟာတတိပြောင်းနေအရာဝမပြောင်းဘူးလားအဲရုပ်နဲ့စိတ်ကလည်းတွဲမနေဘူးလားတွဲနေပါတယ်အဲ့ဒီကိစ္စကနော်ရောဆွေပြည်စကားဒီကတခဲလေးများနဲ့မိတွဲမနေဘူးလားတမိပါအဲတခဲအားအကောင်းကိုအေးပြီးအားကောင်းနေမိတို့ညနေမနေဘူးလားတခဲအားကြောင့်တခဲဘူးလားလို့ရှိရင်မိအားကြမလားအဲ့လိုပဲဒီအပေါများလို့ရှိရင်စိတ်လေးလေးပဲပေါင်းပြီးအားနေမှာဟုတ်လားအဲ ABE လားလို့ရှိရင်လင်းအားကောင်းရင်စိတ်လေးလေးမလာဘူးလားဟိုအားများလားမင်းဘုရားတိရအေးတာဘုရားပါတော်ဘုရားပါဘုရားအခုကဘုရားပါဘုရားတော်နေပေါ့ပြီနခင်ကိုအပြည့်အကဲထိုင်ရတယ်တောင်းပြီးဘုရားရှင်မတခါကမေသနာပြာမာသတော်ဒါရေးမိပြီဆိုရင်တတ်တော်ထပ်တယ်အောင်နော်သူရှိမှာကမေသနာပြာမာတဲ့ရှိမှာတခုရှိသေးတယ်ဘုသောနေရာကြီးအခုတော့နေဒီလမ်းကိုလေးကိုရှိနေတယ်။အမြဲတော့ပုဂ္ဂိုလ်တရားနဲ့အမှုကိုလမ်းလမ်းကိုလေးနော်။တရားရှိမှပြီးပြီအေးချမ်းနေတယ်ဒီလိုပါ။အမှုဘက်ကိုကုသနေတဲ့လမ်းကိုလေးကိုပြပြတာ။ဣတိရိပ္ပံကသွားပြရတယ်။
အမူအရာတိုင်းမှာတဲ့အမူအရာတိုင်းမှာရှိမှတ်တဲ့ခံကြတော့တဲ့အပိဿာကမဏ္ဍာတောင်းပေးရမှာအနာမိသမဇန်တော်တိမမူနီယတော်ဒီအပိဿာကမဏ္ဍာတပါနာတဲ့အပိဿာနဲ့ကမဏ္ဍာတမင်းတို့ဆက်ပြီးတော့လည်းပြန်ပြီးတဲ့ဒီတရားနှစ်ပါးကိုတတိုင်ရတယ်ဘုရားမလာရှိမှတ်မယ်သူကတတ်ဘူးလားဆိုတော့အဲ့ဒါကိုဘုရားမပြေဘူးအဲ့ဒါကတင်လိုက်တော့ဘုရားလည်းတင်လိုက်တော့တောင်းတာကြောင်းကြောင်းပြင်ပြီးတော့ဘုရားကပါကြီးလိုက်ပြီးလိုက်ဆိုရင်လည်းဘုရားချက်ချမထားဘူးလားပါတယ်ကွာလည်းရင်းနဲ့မှလေးလေးတင်းတင်းမပါဘူးလားအတိနေပြီနော်နောက်တစ်ခုထပ်ရှာအောင်နော်အမှုတို့ရဲ့လမ်းဝဲကုသတဲ့အမှုတို့ရဲ့လမ်းဝဲအစားလေးအမေဆန္ဒကြောင့်လည်းရှေ့မှာရှိသေးတယ်နော်သူကဘာသာပြတဲ့ခံမှာတဲ့အပိဇာကိုတင်တဲ့ခံဒီလဘိုင်းမှာကြတော့တပားသူရဲ့ပစ္စည်းကိုလို့ပြောထားတယ်ရှေ့စုကြတယ်ဆိုရင်ပိဒါတပားနဲ့ပစ္စည်းကိုရှေ့စုကြတယ်ဒီလဘိုင်းမှာထည့်တဲ့သနာတော့အဲတကယ်တကယ်ကြည့်လိုက်တော့အာထုတဲ့ဘောနာဘိုင်းနဲ့မှကြတော့တပားသူပစ္စည်းကိုကြံနေတာမထည့်တော့ဒါနဲ့နော်အဲရှေ့စုကြတယ်လို့တော့ပါတယ်ရှေ့စုအကမဏ္ဍသနာကနှလုံးမတရားမှုသောတာအကြီးဆုံးဘုံတော့နှလုံးမတရားမှုသောတာအဝိလေးစားဟောလားအပုံဝိလေးစားနှလုံးမတရားမှုဆိုတာဟောကမေသနာကြပါလားရရှိမှရှိသေးတယ်အဲ့ဒါဘုန်းကဘုရားကြီးညအောင်ရှာရဟောလားအဲ့အဟောင်းနဲ့ဘုလို့ရှာနေတာတည်းဘုလို့ရှာနေတော့ဟောင်းနဲ့ဆိုတိုင်းနိုင်ပါမလားနော်ရှေးဆုံးရည်မှုနှလုံးမတရားအဲ့ဒီပါဘူးသိရှိရတဲ့ဘုရားအာပြောလဲဆိုတော့ဥပဒနာပညာအားနည်းလို့ဒီဘိုင်းတဲ့တဏ္ဍာရှင်နမတ္တအခွင့်ခန္ဓာ၅ပါးအကြောင်းအဲ့မှာနိယမတဲ့မှာကိုအခက်ဆုံးနိမတ္တခန္ဓာ၅ပါးရဲ့ဖြစ်ပြီးဖြစ်တဲ့သဘောတရားကြီးခန္ဓာဉာဏ်နဲ့ကြည့်တဲ့အခါမှာကာလ၃ပါးလည်းတည်းကမပြီးလားမပြီးပါရဲ့ဟုတ်ပြီအောက်ကနေတဲ့ညနေမောင်ကိုပြန်တွေ့တော့အဲ့ညနေမောင်ကတိုင်ထိတ်မှန်ဟန်တာကအလုံးပြန်မပြီးလားမပြီးပါရဲ့ခင်သူ့မှာဘုရားဟောတော်မူတာကခန္ဓာအတိတ်ကိုဆောင်းတာအတိတ်ခန္ဓာဆုံးပြောတာနော်အတိတ်ခန္ဓာကိုလည်းဆုံးလိုက်တော့အနာဂတ်ခန္ဓာကိုလည်းဆုံးလိုက်တော့ငါကလည်းဆုံးလိုက်တော့ပြစ္ဆေကောင်ကိုလည်းအမှန်လို့လို့ရှိရင်ဇာတိသာရမလာတော့ဘူးဟောဟောလားဟောပါရဲ့အဲ့မတနာစက်ကြီးပြတ်တာဒါနာပဲဟောလားအမိအခါဘဒ္ဒဧကရထသုတ်တံဘဂဘဒ္ဒဧကရထသုတ်တံကောင်းကောင်းညည်းတည်ရှိတဲ့သုတ်တံဒီမယ်နော်အဲ့မှာကြတော့ကအဋ္ဌခန္ဓာကိုအစင်မလိုက်ရတော့ညီပါဦးအဋ္ဌခန္ဓာကိုဆင်းလိုက်ရအနာခန္ဓာကိုမတောင်းတာရကြောက်ပြီးဆိုတာရှိလို့လားမရှိလို့လားရှိပါပါဗျာ။ကြောက်မလဲဆိုတာရှိသလားမရှိဘူးလားရှိပါပါဗျာ။ထို့သောပေါ်စင်းမှာဝေယနာတင်ခါလာရှိပါမယ်နော်။ဟုတ်ပြီ။ဒါပေမဲ့ဘုန်းတို့ရဲ့တဏ္ဍာမှာသဏ္ဍာန်ကြီးပမတ္တသစ္စာမှာအနေများလားသမုဒိသစ္စာမှာဒီများလား။သမုဒိသစ္စာမှာဒီများပါဗျာ။ကဲတတ်တော့အထည်ထင်းနေအနေအနေကပြစ္ဆုံကခါလာဆက်နေမျိုးလား။ဆက်နေတော့ဒီမှာအစွမ်းနာမနေဘူးလားအမေသူ့ကိုပြန်စင်းလိုက်အခါနေရအတိတ်ကိုအတိတ်ကိုပြန်နေအတိတ်ကိုပြန်တွေ့နေအတွေ့နဲ့အနာဂတ်ကိုတောင်းတာတဲ့အတွေ့မရှိဘူးလားရှိပါတယ်ဗျာစိတ်ပြင်ဝင်ရအတိတ်ကိုပြန်ပြန်တွေ့တာရေအနာဂတ်ကိုကြံနေတာမရှိဘူးလားရှိပါတယ်ဗျာအများဆုံးကအနာဂတ်ကိုပြောလဲတာမများဘူးလားရှိပါတယ်ဗျာအမေအနာဂတ်ရဲ့ဖြစ်ရသည်အနာဂတ်ဆိုတာစွမ်းနာနေပြီလေရှေ့ဆိုတာတကယ်ရှိတဲ့ထင်မနေဘူးလားရှိပါပါဘုရားတို့ရှိရေးရှိမပြောကြဘူးလားဟုတ်ပါဘူးဗျာထိုင်နာနေတယ်ကြည့်ပြီးမယ်အခုထိုင်နေတဲ့အချိန်ကကိုယ့်ဝါရဲ့နောက်ဆုံးအချိန်တ
เนี่ยน้องต้องของชาเนี่ยใช้เลยเทล่ะไอ้เบี้ยแย่ไม่ทิ้งมาทำนะไม่ใช่ไม่ดีเอาบอกนะแต่ไม่ดังเลยน้องมันมีน้องมันมีน้องจีได้จีอีน้องมันมีน้องจีเลยเนาะมาจีจีได้มีนะเขาบอกนะไอ้นายเนี่ยแกกูเนี่ยเต็มเมเทียนละกระจายกูได้สองปีแล้วเมเทียนมาทำละแค่ไม่ใช่ไม่ชิวละนี่เนี่ยအပေါ်ရတယ်တဲ့ရှူတာနဲ့ရှေ့ဆက်ရှူလို့ရမယ်ထင်မှန်းထားဦးလားမိစ္ဆာကြီးပဲအနာဂတ်ပြည့်ရရှိတယ်ကိုထင်ထားတာရှိတယ်ထင်ထားတော့အကဲတလုံးပြတဲ့နေရာမှာစဉ်းစားကုသိုလ်သဘောတရားရစိတ်နဲ့အမှအစဉ်ပြေနေမှာပါပေါ်လာတယ်ဒီတဲ့ကိုပေါ်လာတာအစဉ်ပြေပေါ်ပါမလားပေါ်ပါဗျာအမြင်တကယ်ပေါ်နေတာကစဉ်းစားကြည့်အနာဂတ်ခန္ဓာဟုတ်လို့လားပေါ်ပါဗျာသိခန္ဓာဟုတ်တယ်သမတရားကအဆုံးသတ်ကြမနေဘူးလားဟုတ်ပါဘူး။ဟောပြဆုံးနေဘူးလားဟုတ်ပါဘူး။အဆုံးသတ်မကြည့်ရင်ရှေ့မှာရှိတယ်လို့ပြောနေအစင်ပြေလားပြေပါဘူး။ချိန်သာခိုင်လားခိုင်ပါဘူး။ခိုင်ရင်နှလုံးကအေးတယ်မထွက်ဘူး။ဘဒ္ဒဘဒဖြစ်နေလို့ပဲအဲ့ဒါတော့မတတ်တာ။သူထိုင်သာနေကြတဲ့ကိုယောဂီကအစင်မပြေဘူး။တကယ်အာရုံအမှန်တိုင်းဖြစ်တဲ့အာရုံအမှန်နဲ့ကိုယ်နှလုံးပြန်တာနေရညမှာဟုတ်တော့အဆင်မပြေဖြစ်ချိန်တိုင်းဆင်မပြေဘူး။ဟုတ်လားသူသားရှိတဲ့တော်ချင်ဆက်စီရှိအောင်ပဲရှိရှိလေးတွေထင်မြင်နေဦးလားဖြစ်ပါရဲ့။အဲ့ဒီအချိန်ပြေလားဖြစ်ပါရဲ့။ဒါကအရှိတဘာဝအမှန်အာယုံကခန္ဓာငါးပါးဖြစ်တဲ့ကတော့ဘဝတူလို့ဆုံးပြနေတယ်လေ။အဲ့ဒါမှသင်္ခါရပေါ်မနေဘူးလား။အဲ့ဆုံးပြတော့တဲ့တဲ့မရှိရင်အဆင်ပြေပါမလား။အမြင်နှလုံးကြီးကအေးလို့ငါပါမလား။ဖြစ်ပါရဲ့။အတ္တမသာရှိတဲ့ဓမ္မတန်သာရှိနေတယ်အိမ်ဝဲကတော့ရှိတယ်။ဘာသာအဝိခေါ်တယ်နော်။ဒါမျိုးဆရာမကြီးတို့မေးပြမကြီးလိုက်တော့ဘာသာတက်လောဘကုံစင်တာအရဟတ္တဘုရားမှာကုံစင်တာပါတဲ့။ဘာတမတာရှိနေတာဟုတ်။ဟောပေါ်ရနား။ကာလမှာဘုရားတာယူ။ယထိုင်းသားနေမသေးတဲ့ကရှေ့တုန်းကရှိတယ်ရှိတယ်ဆိုတာပြေးမရှိဘူးလား။ရှိပါရဲ့။တဲ့တဲ့ရှင်နေတယ်ဘွားရဲ့ပြီးဆုံးကြီးကိုညံလက်လာနေမနေဘူးလားတန်ခါအဆုံးတဲ့လာနေမနေဘူးလားအရင်တကယ်အရှိအာယုညံတဲ့တာဟုတ်လားအမေစိတ်နာရောအဆင်ပြေမှတည်းဟုတ်လားအဆင်ပြေတော့အေးတဲ့တာအမေအမောက်လားအဲ့တော့တကယ်အေးမှတော့အခုကဘုရားရဲ့နှုတ်နဲ့ခန္ဓာကြီးတော့စိတ်အေးတော့ဖြစ်လားအဲ့ဒီမပြေလို့ပြီးလို့ရှိရင်စိတ်အေးပြီးတော့လာတော့ဒီမှာစိတ်အေးတဲ့နေရာရလားမရတာအချိန်နဲ့အန်ချော်နေလို့ပေါ်နေတဲ့အာယုံနဲ့စိတ်ကတည့်အောင်မချိန်နဲ့နေဘူးဟုတ်ပါလားတယ်လေနော်အနုဆုံးပြောနေတာနော်ရှူတဲ့ကလာထူတဲ့ကလာမှာတင်းနေတဲ့အချိန်လေးမှာပဲခန္ဓာငါးပါးသဘောတရားကဖြစ်ပြီးပြတ်သွားရင်ပြန်လာပါမလားပါပါဘုရားว่าซ้อมแม่นเนาะตะละซ้อมแม่สิดีดาวยังมาเล่นไหนเนาะอาศีลดีล่ะไม่มีนะลงมาถามก็เพียงสิดีดีเอาบ่ล่ะยังมีเนาะอมีหูอเมตตาเนกัมมนันตะพอมีล่ะพอครับก็มาสิมีได้มุล่ะใช่ครับอาศีลไหนสิดีเข้าล่ะအဘလာအဲ့ဒါကိုလည်းပဲမြင်ဖို့လို့မလုပ်ဘူးလားဟုတ်ပါရဲ့ဗျာ။ဒီနေ့ဘုရားရေးလေးပေါ်လာပြီလားဟုတ်ပါရဲ့ဗျာ။စိတ်ဓာတ်မကျတယ်နော်။ရှိတာရှိနေတာသိရတာဆောက်ပေါက်လား။အဲ့ဒါကြီးမလို့ပေးရမလဲလို့စိတ်ဓာတ်တော့မကျနေတော့ပေါက်လား။တတ်တယ်နော်။ဟိုကတ်တော့ကလေးကမဖတ်ဘူးလားကြီးပြီလေ။အခုနကတ်တော့ကလေးကိုဒုနာကောင်းကတည်တည်လေးအဲ့မှာညာလေးကောင်းနေတိုက်ခိုက်နေတယ်တော်ရဲ့နောက်တကယ်လူတော်ကောင်းနဲ့တတ်တတ်တယ်လူတော်ကောင်းရတဲ့အခါဒါလေးကကလာပို့နေတာဆက်လက်ပဲလူတော်ပျောက်နေတဲ့ထိုင်းစက်လက်ပဲကြတယ်အလောက်ညောကောင်းလို့တဲရပါမလဲစိတ်ကြီးနေတယ်ဒါပေမဲ့ကြာတယ်ဘာအ
သွားပြရင်ဒါဘုရားပြောအောင်လေးနေဆိုတော့ဒါတော့လည်းမှသာဘုရားရပါမယ်စိတ်ဓာတ်ကြီးစိတ်ဓာတ်ကြီးနော်လေကမင်းကလည်းပြတဲ့ပိဋကတ်ကမင်းတန်ရကြီးမနေဘူးလားဘုရားရပါမယ်စိတ်ဓာတ်မကြားနဲ့နော်အချိန်တန်းရှိမနေဘူးလားရှိနေတယ်အဲသူကအချိန်ကစားဟုတ်လားပန်းတွေငါပေါ်လာတတ်တော်အချိန်ချင်းလည်းတန်နေဘယ်ရမတင်ခါလာပေါ်နေလားအမောင်ဟဲ့အေးကြီးတယ်နော်ကြီးကြီးတယ်နော်အဲ့တော့ဘက်ထာစိတ်နဲ့မကြပါနဲ့တဲ့အဲ့ဒီကတည်းကလည်းအမိန့်သာတတ်တည်တဲ့နှစ်တွဲရဲ့ပါတော်ကဟာကိုညာလောက်တော့အတားလေးပဲယဟန္တာမှာပြင်နေတာဘာရောဘာရောဘာရောဟာတော့တိတ်တော့အားမငယ်ပါနဲ့ဟောက်တော့ယဟန္တာမြန်မာသာပြင်နေတာပါအယောင်နာမည်ကြီးရတာဟုတ်ပါလားနည်းလေးပြီနော်အမေရိကန်သနာလာထိုင်းနာနေတယ်တင်းတွေကမေ့မနေဘူးလားမေ့နေပါဗျာအနေထိုင်းနေစက်တွေးတောင်းမှလာလာပါဗျာမိန်းသာကြီးနေပါလေချီကိုကြီးလားဟုတ်ပါလားအနာကြီးရှိနေတယ်ဒီနာရှေးရှုကြနေနေခေါ်လာပါနည်းလေးပြီနော်အဲသူကကြီးထွားလာတာပါကြီးထွားလာတော့ကြည့်လိုက်တယ်ကဲအနံ့ကြပေါ်မလာဘူးလားပေါ်ပါပါအဲ့ဒါနိုင်ရဘလို့လို့လားငါမျက်နာဘလို့ရှိမှတလို့ဆိုကောင်းမှဖြစ်ချင်းတဲ့ပုံနဲ့ဘာလဲပူကြည့်မလာဘူးလားပေါ်ပါပါကြည့်လိုက်ရရဘုရားပုံများမလာဘူးလားအဲ့ဒီမှာကာမေသန္တာပေါ်ပါပါတော့မဟုတ်လားရှေ့အချိန်ကဘုရားသူ့ကိုကားလို့မလို့တော့တယောက်ကြီးကဘုသမီးတက်လာပြောတယ်ဘုရားရေကာမေသန္တာပြောတာဘုရားစိတ်ကြီးကြီးနေတယ်ไอ้ห่มเลยดิไล่ตาปีใหม่ปึ๊บเลยดิพอพอคันโลดอยู่นะไล่ใหญ่อ้าไม่อยากเดี๋ยวกูมาหมอคนน่ะไล่ใหญ่พี่ปีใหม่ติดนี่เนี่ยพี่อ่ะนอกจากนั้นก็ดีเลยดิตะแกงกินอยู่ก็นอกจากไม่ดีล่ะโอเคไล่ใหญ่ดูราติดอยู่เนี่ยอ้าไม่อยากไล่ก็พอขึ้นได้พี่อ่ะมีนอกจากไม่ดีล่ะเออนอกจากน่ะป้องเนี่ยอสอะไรไม่รู้นอกจากอ่ะอสเนี่ยตุ๊ชิมาเป็นฐานเนี่ยသူရှိတာမပြည့်တယ်တော့ကြာပါပဲ။အမောလားဘုနာကဒီနေ့ကပြောလို့ပါအောင်။တကယ်လို့ယူတော့တော်သားပဲလို့သိတဲ့ချစ်ဖြူမိနေ။ဟုတ်ရဲ့တဲ့သူကတော့နောက်ကျတော့ကျမှတည်နေတယ်။အဲလိုက်ကြရင်အားမရဘူးလေကမဟုတ်ဘူး။အဲလိုက်ပြန်ပြီးတော့ပြန်ပြီးမှတည်လိုက်ပြန်တယ်။နောက်ကျတော့ကျတော့ပြူလည်းများရှေ့ကအမိသာနဲ့အဲသူ့မတွေ့မှမတွေ့တာမတွေ့ရင်တော့ကြာမှာပဲဒီ။အမောလားအမန်တော့ဒီကိုကြည့်ပါပါမကောင်းဘူးတာမလို့ဘုံလို့ရှင်ခေမကတဲ့ဒီဟန်ချောက်စီဟောပြောချက်ကတရားပေါ့မနာရည်ကြီးလာဘူးနော်ပထမက၅ရောင်ရောင်ရှိသေးတယ်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာတတ်တတ်ပါညာတဲ့၅ရောင်ဉာဏ်သေးတယ်ဘုံနော်အဲဒါဝင်ကေပထမညာတက်လိုက်မယ်ဆိုရင်တာမြေတိကနာနေအလုံးနဲ့ပဲနော်နာတရားနာဉာဏ်ကနာတဲ့ကဲသူစတဲ့ကိစ္စပညာဒီနေ့နဲ့အားစိတ်တက်လိုက်လို့ပြင်တော့သူစေကာလာသုံးသိင်းတဲ့ကာလာနဲ့အတူမိတန်တန်အာမတာရီမှာဖွဲ့မိလို့အဲနာလိုက်ကြောလာလက်ခံတာမျိုးနဲ့ဒီကာလာမချတတ်တာမဟုတ်ပဲတန်တရားလို့ကိန္နာအမှုရာပုံညာကြီးအားရတယ်ငြိမ်းပြီးတော့ရှင်တဲ့ကာလမှာလည်းငြိမ်းပြီးတော့နားထောင်ခံစားပြီးပါဆုံးတဲ့ကံမှာလည်းငြိမ်းပြီးတော့ဉာဏ်နဲ့နားထောင်ခံစားပြီးပါအိမ်ထဲကာလမှာလည်းငြိမ်းပြီးတော့အရမ်းမပြောတာအမှန်ဖြစ်တော့နားထောင်ပြီးတော့ခံစားပြီးပါပြည်ပြည့်ကုသေတည်ခဲ့တော့အာလုံကံထားရပြီဒီကလာပြန်ပြီတကယ်တော့အာလုံးတွေမတိုက်သေးတော့ကြောင့်ကျိုးတင်ပြီးတော့ဒီခန္ဓာကိုအမှုရာရာကျိုးတင်ပေါ်ကြအကြောင်းကိုရှင်းရောက်လာတယ်ဒီခန္ဓာလောင်းပြီးဆုံးလိုက်တယ်ဆုံးတဲ့တိုင်ပြီးတော့ဘဝအဆုံးတန်တရာဆုံးပြည့်နေပါလေကံလာအမှန်ပဲအပိုင်ကိုမြင်ထားရတယ်ဘဝထဲမှာပေါ်ရင်းနေရင်းနေတယ်အောင်မွေရည်ရကြတဲ့ကေဘူး
သူစေသူစေနေတဲ့ချိန်တည်းသူအဘဝအဆုံးရောက်ပြီးဘာသာကိုယ်ဘာပဲဆိုရင်တန်ခါဆုံးမြင်ဝင်လေးစိတ်မြင်ဝင်ပြောင်းလာပြီးတော့စိတ်မြင်ပြောင်းလာအနှံ့ပြစ်လာပြီးတော့ပြန်နိုင်ပြီးဆိုရင်အတိတ်လည်းမဟုတ်အနာဂတ်ကိုပြဿနာနဲ့မတည်တော့ပါဘူးအနာတောမှာတူပြီးအိမ်မြေဝင်လေးကိုတန်ညာလေးနဲ့လမ်းမှုပြီးတော့အဲပြောင်းလိုက်တယ်။ဒီကတလားစီပြုခဲ့တဲ့ကိုင်းကြီးကပေါ်တဲ့ပန္နာခန္ဓာရဲ့ပြီးဆုံးရင်းလုံးကြီးကိုချောက်အနာကပါလိလာအတိကောပါလိလာပြည့်စုံပါတယ်လေလာအဲ့အချိန်မှာအဘိဓါလာလေလာအဲ့ဒါဒီကကာမနောသမဘီနာမည်တို့ရထမည်ဆိုတဲ့အထင်လေးခံနိုင်တာပြိတ္တပါဠိနဲ့တော့ဟောပါရဲ့လားဒီပါရဲ့ဟောပြီးတော့ဉာဏ်တဲ့တဲ့ရှင်လေးမှာအနာဂတ်ပြောင်းမှုနော်ဟောပါရဲ့ငါ့အတွက်အနာဂတ်နဲ့ပြေးပြီးလောက်ပါလားဟောပါရဲ့ဒီတဲ့ငါရှိဦးလားဘယ်လိုလဲလားအဲ့ချိန်မှာဘုလို့တည်းဟောပါလားအဲ့အမြင်လေးကိုဘုရားဟောတယ်မှာပေါင်းလို့လာရပါဘုရားတယ်မှာပါလေလေကိန်းသွားနေအောင်ပေါင်းပြုရမှာတော့ဒီအမြင်လေးကိုပဲသူခံရရဲ့အင်းနဲ့ပြောင်းလဲရမှာသူပြောင်းမလို့မင်းဝိဇာအဖေဖေဖော်လို့ဒီအောင်တော့ပါဘာကြည့်ပါဝိဇာဖေဖော်လို့ပြောတာအဲ့ဒါအနာကအကြောင်းမပြောတာဘူးလို့ပြောတာဟုတ်လားအနာကတဲ့ပတ်သက်တဲ့အတွေ့အကြုံပြောရမယ်ပြောတယ်ပြောရမှာဘုရားလည်းပြောတယ်မရှိတာအဲ့ဒါပါတော့ဒီအမြင်ကဝိဇာအဖြစ်ဖြစ်ကုန်လို့မြန်မာရေးတယ်လို့တည်းတော့မပြောရဘူးနော်အတိုင်းပုဒ်ရံအလျှောက်လို့ခင်ဗျာအနာဂတ်မှာသာသနာရေးအခြေခံမျိုးဘာလို့တည်တယ်လဲဗျာလို့ပြောတော့အနာဂတ်ကြောင့်မတွေးရဘူးလားတွေးရပါဗျာအေးတွေးရတယ်ဗျာရှင်အိဋ္ဌရှိတယ်ဗျာဆိုတော့တွေးရမှာလားတွေးရပါဗျာဟုတ်ပါလားအနာဂတ်ကြောင့်ပြောတော့ပြောရဲ့မဲ့ဘယ်မှာပြည်ထောင်ရှိတယ်ဆိုတော့အဲ့မှာပေါ့ဟုတ်လားအဲ့ဝိဇာအဖြစ်ဒီလိုကျန်တာတဲ့ဝိနည်းစည်းကမ်းတွေတတ်မှတ်လို့ရှိတယ်တာဏာအရှိခိုင်းပဲတာဏာရှိပါပါဘုရားအကြောင်းကြီးရတယ်ဗျာဝိနည်းတွေတတ်မှတ်တယ်လို့ပြောတာဒီပေါင်း1950ကျော်လာပြီတာဏာခိုင်းလို့ဟုတ်ပါလားတယ်နေပါလေနော်အဲ့ကောင်းပြီခမေအနာဂတ်တော့စီမံတာနဲ့ပဲအဘိဓါရှိပြီးတော့ရပါမလားရပါပါဘုရားဒါကလည်းဆိုတော့ဒီအခန့်တည်းဒါဆရာကြီးဆုံးမတော့ခက်ခဲရတော့တော်တော်လေးသိဖို့ပါတယ်လူတယောက်ကတက္ကတယောက်ကကလေးတယောက်ကိုစာချုပ်နဲ့မွေးစားလိုက်တယ်စာချုပ်နဲ့
အတွေ့မှန်နေပြီးတော့အဖေရင်းတယ်လို့အဖေပဲသူခေါ်တာအားရပါတဲ့တဲ့ကံတော်တကယ်အတိမတ်ပြီပြီးခေါ်တယ်နော်အဲ့တော့ဒီနေ့မှာလက်နေဆက်လာမှာအဖေမကြီးတို့ဘေးကလူတွေကစာချုပ်ကြီးထုတ်ပြမိဘရင်းတွေခေါ်ပြတိတ်ခိုင်မှာတော့စိတ်အမြင်ပြောင်းမသွားဘူးလားပြန်တိခါဦးရောပြောင်းမသွားဘူးလားသုံးပြည့်ရှင်ကကြာမသွားဘူးလားအော်အိမ်မှာရှိတာကအဖေရဲ့ပုဂ္ဂိုလ်အိမ်ရောထင်တာလေတတိယပြောင်းနေတာမဟုတ်ဘူးမရှိတော့ဘူးဒါမှလည်းအိမ်မှာနေတာကဒီနေ့ဒီနေရာကအများကြီးတော့အောင်နေတယ်ပဲအဖေပဲမပေါ်ဘူးလားပေါ်ပါရဲ့ဗျာအဖေတော့အဖေတန်းသူတယ်ကဲခံစားချက်ကြီးခံဦးချက်ကြီးစိတ်အမြင်လေလာပါဗျာအတိမတ်ပြူတာကလေးလာပါအမြင်စကလုံးရွေးတဲ့အခါကျဘုရားအတိမတ်မပြူစကားပုံပေါင်းတယ်ပြောရပြောရင်လည်းမအတိမတ်မပြူတော့ဘူးဟုတ်တယ်နော်အဖေသာခေါ်ရအတန်နဲ့နိုင်အတိမတ်ပြူနေတာပါတော့ဘာပေါ်လဲအဲ့လိုဖြစ်ရမှာအနာတော့အားလုံးလည်းမင်းယဟန်တိုင်းလေးလည်းဆုံးကပတ်တာပဲဘာလဲဆောင်းတယ်မရှောင်းလားအဲ့ဒါပဲငါမြောက်ဝင်နေပြီအပြင်းသွားမစီမပြောင်းဝင်ပြန်အောင်လို့ဒါကတော့ခံတာပဲဆိုပြီးအမိသာရှိတယ်ဆုံးဖြတ်ကြမလားဆုံးပါဘူးဗျာဆောင်းပါမယ်နော်ငါကတည်းကချမ်းသာအောင်မရဘူးလည်းမပြေးဘူးလားငါကတော့ပြေးတာနဲ့ပြေးတာရှိတယ်ဘုရားကိုပြောရမှာလားအဲ့ဒါတော့တော့မှလည်းအတိမတ်မပြေးဘူးဆောင်းပါမယ်နော်ချမ်းသာအားလုံးလုံးလုံးမပေါ်တော့ဘူး။ချွတ်မဲ့ဆဲမှာလုံးဝလွတ်တယ်မပေါ်ဘူး။ဟုတ်လား။အဲ့တန်တဲ့ချိန်မှာကျတော့ပြောတော့ပြောရင်ပေါ်တော့ပေါ်တယ်အတိမတ်မပြူဘူး။ဟုတ်လားမပြူတဲ့အခါကျတော့ဒေါသပဲကူပါအောင်မလား။ဆံပေါ်ရင်လားအဲ့အဲ့ဒါကိုဆိုလိုပါလေ။အဖျားချိန်ကျတော့မြင်လို့အာကြီးတော့ဉာဏ်ဉာဏ်တော့ပြောရင်ကိုယ်အညာမပြောဘူး။ပြီးပါတော့ကြောက်အမောလားအယဟန်တန်ကတော့မှအပြည့်မှရှိမှန်နေစမှာလားအပြည့်မှအကောင်းလားယနေ့ချိန်မှာအတိမတ်မပြောနဲ့ပြောလို့ပြောနေတူတူသွားတာမဟုတ်ဘူးအဲ့လိုပွားတော့အပြားကစဉ်းရဲဆုံးတော့အချိန်ပြီးမရဘူးလေဟုတ်ပါရဲ့နော်တက်လိမ့်မယ်နော်အဲ့ကနဘုံကပြည့်နေတာမှာတကယ်ညာကျက်လိုက်တော့ကိုရတယ်မှာသင်္ခါရရှိတော့အတိတ်ခန္ဓာဟုတ်သေးလားဟုတ်ပါရဲ့အနန္တခန္ဓာရောက်လာသေးလားအဲ့တည့်တည့်လာရင်လည်းသုံးသက်တန်ညာလေးတည့်သွားတော့ပြောတဲ့စကားရှိသေးလားမရပါဘူး။အဲ့အဲ့အမြင်နဲ့အမြင်သိနေပါလား။မရပါဘူး။အမြင်သိနေပါမလား။မရပါဘူး။ဘုလိုကြီးကမသိနေတော့ဘူရရတာဘာလို့မသိရဘူး။ဘူသားလေး။ဘူသားလေးမသိ။ဘူသားလေးမသိမရတော့စိတ်ရည်ကြာပါဘူး။ဘာလို့မသိရမလဲဆိုအားစရာအလုံးမသိနေဖြစ်နေတယ်။အမြင်မသိတော့အားမရဘူး။ဘာလို့ပြောမှာအိဋ္ဌံတရားလာတယ်ဒီရရှိမေတ္တာနဲ့ဝိမေတ္တာမနဲ့ပေါ်ထင်းတဲ့ဘုရားမြင့်တဲ့အရိယာတကြီးတွေယန္တာမြမကြီးရှိတော်သစ္စာတိုင်းနေပြီးပါဝိရဏဘလို့လေသိကြပါလေရှင်းရပါလေတိုင်းနေတော့မှာအိဋ္ဌမအနာမချက်စုံတက်စီပြောတာအဲ့လက်လိုက်တဲ့ကံကျတော့ပါလာတယ်အမြဲတည်းတာဘုရားကမရှိပါနဲ့တဲ့အဲ့ဒါကိုလည်းမြန်မသိနိုင်ဘူးဆိုတော့ဘာပါ့ဗျ။ဒါမုံလေးဆိုပြီးပြောပြခဲ့တာ။အမြဲတော့မသိပါဘူးပဲတဲ့။အတိတော့မြဲပါလေ။အမြဲတော့မသိပါဘူး။အတိတော့မြဲပါလေ။အဲ့လောက်ပဲရမှာ။ဘုရားလိုမြန်နေဘူးလို့ပြောတာ။အမြဲတော့မသိနိုင်ဘူး။အတိတော့မြဲပါဘူး။ဟိုကတိုက်ဆိုင်လို့ရှိရင်တော့အမှားနဲ့ကုမေကျန်ရင်ဖြတ်ချနိုင်တယ်။အတိပဲ။အမြဲတော့မသိပါဘူး။ဟုတ်ပါလား။အမြဲတမ်းမရှိလို့တန်လျာကောင်းနေတယ်ကွာ။အပြတ်မလိုက်ရဲ့အမြဲလို့လို့နိုင်မှာမလား။နိုင်ပါဘူးဗျာ။ခနိုင်မလဲ။ဘဝမြတ်တာပြည့်ရတဲ့ပါရမီကသူကအားမလို့မရှိတာ။ဟုတ်ပါလား။ဘုရားရှင်ကလေးလေးချင်းနဲ့။ဟုတ်ပါဘူးဗျာ။ဟုတ်ပါလား။ရှင်တိုင်းဘုရားဤတောင်မှာတသိန်းချေပါလိမ့်ဆိုတော့ဘုရားကအားရှိမှာမလား။ဟုတ်ပါဘူးဗျာ။တော့ကသူအားရှိလို့လေးနဲ့။ဟုတ်ပါလား။အဲ့တော့အားရမပြတော့အမြဲတော့မသိနိုင်ဘူး။တော့ပါတယ်မလဲသိတော့။ဟုတ်ပါဘူးလား။အကြောင်းရှိလို့ပြဿနာကြလိုက်နေတယ်မယ်။ပြေးချက်ပေါ်လိုက်ရင်အဲ့ကတော့ဉာဏ်ဥမနေဘူးလား။ထက်နိုင်ပြီဆိုတော့အခု
跟你啦，好难。哎，陪老婆嘞，我嘞嘛，第二年你嘞，阿妹那边不就是要不就搞了嘛，好玩呐。阿妹，这一年比较难，比较难咯。哎，阿妹先嘞，先嘞，大家那边注意啦，好玩呐。阿妹，大家大家都努力嘞，身体要注意好咯。哪来哪吧，谁来谁去吧。我来来的卡片是嘛，伢来好比伢嘛，好来啦，伢来的喏，他妈就他妈，好不伢啦，阿卡那阿那就有一行一点，所以伢喏，阿那边也一点对面，阿来嘛就过敏的看那样喏，太热的伢就一点对面，也别好了嘛，伢来刚好了嘛喏，别伢面的面的，我这么贴呀，我就是贴呀，就伢乌来的我，什么红的嘛。因为这边的人蛮有名的，要不然你啊，在这些年里面，不愿意撇点钱，那你平常时啊，从那边，要不然就干干来。来人呢，那把那撇点钱，那个你平常记不住啊？过年的那平常啊，那个路，浙江米啊，平常的浙江米，以前没哪里撇嘛，水不破了。哎，不要，就是那标准，你那钱可能我这边带几多。เสกสิ่งนู้นเองเนาะแล้วนักการีบินกับเพียร์ลูกนะทุกองค์นะครับทุกองค์กับเพียร์ทุกองค์มีองค์เล็บปองมันเองนะเออเสกสิ่งไหนเนี่ยแยกขยะมีชิวนะยี่น้องเขาแสนจองนี่นะเพียร์มันนานสิเนี่ยได้สิบปีก่อนทุกท่านเนี่ยคงมีหนักเราย้อนหลังเนี่ยเพียร์คงที่กับเราเนาะเช่นนี้เราที่เราเช่นนี้เราดูแลที่ไหนตัวทุกอย่างส่งไปที่ไหนสิ่งนี้มีอะไรตัวมาคนเราคนเราเนี่ยยอมเสกมีตัวเสกุตานายินความมีนะแต่แม่พี่เอาไปเสียใจเป็นรถตู้ก็เป็นนานหลวงที่มาดูนาพี่เราพี่อาจจะได้แต่ความมีนะเจ้าอาชีพนะแต่พี่อาชีพเนี่ยดีนะมาบ้านเดี๋ยวเราทำให้นะวันนั้นเป็นงานเด็กเนาะอารมณ์ชั่วงานนี้เสร็จแล้วเพราะพี่เอาคนนั้นคนนั้นพี่อาหน้าบังพี่อาชีพมาพี่อาเป็นตู้มั่นตาอันนั้นมันนั้นยังไงเนี่ยก็มีพยานเสียยศเนี่ยเส้นเส้นที่ผิวส้มมาเอาส้มมาย่างเนี่ยธรรมดาผมงานที่หนึ่งงานไปลูกวันตาอยู่ว่าอีกเล็กน้อยมันเลยไม่ใช่ลูกหางเลยอันนั้นมันนั้นก็ผมงานอยู่ย่างอยู่ว่าแซมอะไรตัวที่เป็นมาไทยอย่างดีนะมามาดีกว่ามาทำดีนะอาไม่ชัวร์ละเอาผมนั้นช่วยกันไงเอาเงินกินจากข้างตอนนั้นแต่ก็นะไงเอาเงินอาจีเรากาลาเลยมาพิจารณาการพามันเองละไม่ทำมาพามันละงานไม่ทำพาเลยชีวิตคนอันคนนี้ที่อันนี้แหละมาพามันละเอ็ดตุ้งจีพ่อเรามาต้องการจงยาลาเราทำไมนะไอ้มาตีว่ากาลาดูเด็กที่อันที่อันนี้อ่ะดีนะมามาเดี๋ยวต้องมาทำดีนะคุณได้มีอาชีพจะต้องมีมันจะเนี่ยเราเช่นไรพวกเราเช่นไรที่อะไรตัวใหญ่ทางชาติเนี่ยพุทธเจ้าเนี่ยแต่นางอ้างว่ามาจ้องตัวแบบเนี่ยแต่จริงแรกที่พี่น้องมาเพียงเช่นเดียร์ต้องสมัครสมัครเนี่ยแต่เช่นนั้นพุทธเจ้าก็จะมีเหตุการณ์ยาวนานพี่น้องเก่งดีเลยแต่มาอ่านบาลานซ์เช่นพี่น้องมาช่วยไม่ได้เต็มที่มาช่วยกันนะท้องแรงกันช่วยกันเนี่ยดูไอ้ประมาณเนี่ยเนี่ยผมอยากทักทายเช่นเดียร์ที่พี่มาเออไอ้นี่เสียงเนี่ยนี่ฟังมันซ้ำเนี่ยเนี่ยนะผมชอบมากแค่คนนี้วันแรกเนี่ยยิ่งผมที่แรกเนี่ยวิลลี่มาเลยแต่ผมฟังมันซ้ำเนี่ยคนนี้ผมพี่หนึ่งเราชื่อมันเนี่ยเออผมก็เอานะโอ้เดี๋ยวย้อนอีกเลยเว้ยแต่คราวนี้มาเลยฟังมันซ้ำเนี่ยสมัยผมก็เอาแล้วส่วนเนาะแต่ข้ามาได้มาได้ตอนนี้แต่ทำเรื่องเชิญนะพี่พี่แต่ข้าได้มาได้แต่ยาสารเลยเขามาได้จีนมาหนึ่งปีมาเลยเขาแต่แบบว่าไอ้เนี่ยมาสมัยป้าจอมไอ้ยี่นี่สมัยไอ้มันไม่รู้ตอนนี้เป็นสถานีเนาะแต่ป้าลงมาเป็นพยานในสถานีเนี่ยแล้วหน่อยเองเป็นแต่นามาไปได้แต่เรียนรู้สิ่งที่เทพในใจแล้วได้ทำมือชีเลยไปได้ดีเดี๋ยวเด็กๆนี่ที่พาไปก็เข้าขึ้นมาแล้วทำอะไรนะ
အဲ့ဒါအတိမျိုးတွေထည့်လိုက်ကြတယ်ဒီတိုင်းမနေဘူးပြပါလားသဘောလားအဲ့မြင်အခုလည်းမတည်သေးတဲ့အတိကိုထက်ထက်ထည့်မပါအောင်လားပါပါဘူးအဲ့လေနော်အဲ့ဒါတိမှုရပျောက်ပျောက်နေလည်းပြန်မပေါ်ရင်ပြန်ခွင့်မကောင်းလားပါပါဘူးအဲ့မြင်ကြည့်မယ်အခုမတည်ပဲထားတာမတည်တာဘုရားခေါ်ကြည့်မယ်နော်အခုဒီနေရာလေးဒီဘုရားဟောတဲ့စကားကိုပြန်ကြည့်ပြရအောင်တဏ္ဍပဏ္ဏရှိတော့ဝဲတဲ့ဘုရားအမြဲတော့ဘုရားကျန်တာမှာပြည်တယ်ဒီဝိနေမြင်အောင်လုပ်ကြတော့အမှန်တရားတက္ကပါသက်ကာလတော့အမှန်ညာတယ်လို့ဆုံးပါလားကြောက်ကြမလားတက္ကပါကာလရဲ့တတောင်းမိတဲ့ကံဘုရားဥပမာပဲပြနေတယ်လို့မိရှိတယ်နော်အခုပြီးခဲ့တယ်အခုကတယုဇနာပတ်လေသုနာအလျာအနန္တပြုပြင်းများရှိတဲ့ကြောက်တော့ညတော်ကြီးကိုတတရားဉာဏ်ဘုံလေးနဲ့တစ်ခါပေါ့ဟုတ်ကဲ့နော်ပပမြာပုဒ်ပုဒ်ရတိမ်ဝဲတဲ့အမှုတွေပြည့်ပြည့်မသွားအောင်လားဝဲဝဲနေတဲ့ဆက်နံမိုင်းအလျာနာသောက်ဖြစ်တော်မူနော်ဒီပေါင်းကြာတော့အုံးဖြစ်သွားတဲ့ကာလတက္ကဝါချောင်းပြီးတတိယမတ္တခါပုံမှန်တခါမုန်ကြီးစီအပြည့်ထဲတဲ့ကုဏဆက်နံမိုင်းသတ္တရားရှိတဲ့တန်ကန်ကြီးတဲ့တန်ကန်ကြီးတဲ့မုန်ကြီးစီကိုတတိယမတ္တိခဲပဲကုံသွားတဲ့ကာလဟာတက္ကဝါချမ်းတကယ်ပါအတွင်းမှာပဲဖားလိုက်တင်လိုက်တဲ့ပုံစံမျိုးလိုအဲ့တည်တဲ့နေရာတွေကထန့်နေပြီ။တောင်ဖြည့်ချတဲ့နေရာတွေဟာကိုတည်တဲ့တင်းချင်းကြီးတဲ့။သဘောလား။ဟုတ်ပါဗျာ။အဲ့အဲ့ဒါမျိုးမိနေတာပြန်ပေါ်ပြီလား။ဟုတ်ပါဗျာ။ပါပြီနော်။အဲ့အဲ့အမြင်လေးကကြောက်နေတဲ့ဒီနေ့ဖြည့်ချတဲ့ပဏ္ဏသာတွေပြီ။ဟုတ်ပါဗျာ။လူများပြီနော်။ငါထက်ထက်ဖြည့်နော်။အဲ့ပြည်နေမျိုးစေ့ပြီးတယ်ခေါ်တော့အတိမျိုးစေ့နေရပြီ။အဲ့ဒီလိုနဲ့ဒီနေ့တက်တာပေါ့နော်ဒီခါရမှာဒါဆက်ဆက်ထဲပါ။ဟောကြည့်လိုက်တယ်ကြည့်လိုက်တယ်အော်ဒီမျိုးတွေဟာအတ္တဇန်နေရာမဟုတ်ပါလား။ပုံစံမျိုးစုံနဲ့ဘဝမျိုးစုံမှာပြုတ်ကပ်တဲ့နေရာဟောင်းပဲဒီမျိုးကြီးကကိုယ့်ရဲ့ခန္ဓာအရာပြောတာပဲ။ဒီလိုရမှာ။ဟောပါလား။တော်ရရင်နော်။ဒီတွေးလေးကိုလက်တွေ့ကျင်သုံးပြီးတော့ယဟန်တာပါတဲ့အချိန်မြတ်အိဒတာမင်းရှိလို့ဖြစ်ပြီးအိဒံတွေ့ရအောင်နော်ဒီတင်ငမ်းနံပေါ်ခဲ့တဲ့ပေါ်တဲ့ယဟန်တာမင်းလေးပါပဲဒီလိုရောက်လို့ကိုယ်နဲ့ဆန္ဒနဲ့ဖြစ်ပါလိမ့်မယ်ခန္ဓာမုတ်တရားမူရတာနောက်အချိန်မြတ်ကခွန်းတောင်းပြီးတော့အချိန်မြတ်လေးတွားရဆောက်တည်တယ်တွားရအဲဆောက်တည်တဲ့နေရာလေးကပင်လေးနဲ့နီးနေတယ်ဒီတူနေတဲ့ကောင်းလေးရည်တောင်းစီရင်တောင်းလေးမှာတော်လေးအတင်းလေးတို့ပြီးတော့တက်ခက်တင်းနေသေးတာဝါဆူတာအမိုးလေးတို့ဆန်းဆန်းထမင်းလေးတောင်းတန်းလေးကိုတင်ရတယ်တောင်းတန်းလေးကြည့်ရင်တဲ့ပြတ်သွားရင်ပင်လေးပြင်ရတယ်အောင်ပြန်တယ်ပြင်မှာလေးကိုတန်းစေပြင်ထားအောင်လည်းပြန်တဲ့ပြမှာဆန်းဆန်းပြန်လာဒီမှာကောင်းလေးမှာနေရတာအတော့အဆူပြီးတဲ့အခါမတူတော့ကိုလေးရရောက်တော့ပါဆေးရည်ဆိုရှင်ရာနေမှာအောင်ကားနေပြီးသင်သွားအောင်ပါပဲလို့ရှင်တိုင်းပုံစံရအကျန်ပေါ့ဖျားရှင်ညာသာဖြတ်ကြည့်တော့ဒီသားမေးအကြောင်းကိုပြီးတော့ပိဋကအများကြီးသာသနာ့မှာဒီတရားညာပါသွားရင်တရားနဲ့ပိဋကတွေအများကြီးအနမ်းမရနိုင်ပဲလို့ဆရာကြွကြည့်တာပြင်းနေဒီလိုတရားဝင်ဖျားနေပြီးသားပဲတော့အမှန်ဗျာအဲ့ဒီမှာငါဖျားပါလိုက်မယ်လို့စဉ်းစားခိုင်းတော့လေဝရတဲ့ရရင်ကိုပါတာပေါ့မတိတိပါတာနော်အမှန်ရွာကြတော့ဝဏ္ဏအရာဆက်ပြီးတော့မနေ့ကတည်းကပြောကြတာပဲအဲ့ခဏညာပြောတော့တော့ဘုရားမပြင်းရအညာရင်တော့ကြတော့အမှန်တရားဝတ်ဆန်ခြင်းမှာတော့ဖျားကိုရင်စတရားပြီးရဲ့ပြီးတော့မှအာမေလေးကိုခေါ်ခိုင်းတယ်အမှန်ရှင်းတဲ့ငါဖျားအမေတဲ့ဟောတဲ့ကားကိုတရားပေးတဲ့။တပည့်ရဲ့တပည့်ကတရားရအံ့ဩပါလေ။ဘာလို့ဒီကုလိုလေးကသွားရင်လုံးမတရားတော့လို့ရှိရင်တဲ့။ကုလိုလေးပဲဟောတာ။ဒုက္ခတာဟောတာဒုက္ခမူတာကိုအမှန်ဆန်ဖို့ဟောဖို့ဒုက္ခတာဒုက္ခမူတာဆိုပြီးပြီးဒါပဲဟောတာရှိမှာမဟုတ်ဘူး။ဒါတော့ဟောတော့အမေရကြောင့်လေ။အိမေကဒုက္ခကတို့မျိုးပြန်ထန်တာပါဒီဒုက္ခတစ္ဆာခန္ဓာ၅ပါးနော်
ောင်းတဲ့ကမီးလောင်မလောင်တယ်လားအဲ့တည့်ရဲ့ငင်းကြီးကိုညံထဲတော့မှတဏ္ဏမလားမဥပါဒခံလာပါမလားအဲ့ဇာတိမလားရင်တော့ချက်ပါပြန်ပေါ်ပါမလားခန္ဓာမီးလောင်ပါမလားအဲ့တော့ခန္ဓာဆက်ရင်းတော့ခန္ဓာငါးပါးကျူရီးကမြဲပါဘူးအဲ့တော့ဒုက္ခတာဟောတာဒုက္ခသန္တာအမှန်တန်တဲ့ခိုင်းတာတို့လေးပဲတရားဟောပြီးနာနာနေတော့တရားဘုရားဟောပါဆိုတော့အောင်းကြတာအဲ့မှာဒုက္ခတာဟောတာဒုက္ခဘုရားကိုဆက်မလိုက်တာမိုးလေးတွေမိုးလေးကိုဟောနေတယ်အတိတ်တွေပြည်တာဘုအဲ့မှာဝန္တာကဘုရားဝန္တာဟောချက်တယ်ဘုရားကြီးကမှဟောအောင်လားဘုအဲ့ဘုရားမနေ့ကဘိဒတ်ကိုကြည့်ရအောင်ဘုရားဆုံးမပြီးတော့ကအနာတဲ့ဆုံးမပြီးတဲ့အခါတင်းနေတဲ့ကြောင်းလေးပွားရအောင်အဲ့ဒီရဆောင်ဘိဒတ်အတောင်နှမကျတော့ဘုရားရှင်ရက်လိုက်တော့ဆင်မကြီးဆင်မကြီးကဲလို့ပြင်နေပြီတော့အကုန်ငိမ့်ချက်ပြရတာကဲလည်းရုပ်တို့ဖြစ်ချင်တာတဲ့နေ့စဉ်နေ့စဉ်တောင်နှမဖြတ်တိုင်းဖြတ်တိုင်းတဲ့ပြင်လေးမမြင်အောင်လားအဲ့မှဘုလိုခဲတဲ့ဝန်ခံစားနေတော့ဆက်နေဝန်ဝင်ဖြစ်တဲ့ကိုယ်ရင်တည်တည်ကြီးမိဘနဲ့ဒီလိုဖောင်းနေတယ်တပားတဲ့နေရာလားနော်တောင်နှမလည်းတပားတဲ့ဖြတ်ဘုရားဆုံးမွေးရတဲ့ခါလေးရှင်ပဲဘုရားလေးတွေအုံနဲ့မအုံမိုက်တဲ့ခါလေးရှင်ပဲဟုတ်လားလားဟုတ်တဲ့ခါလေးရှင်ပဲနော်ယာလီမျိုးစုံမပြောရအောင်လားမပြောရအောင်ပါဘုရားပြန်လေးမပြောရအောင်လားမပြောရအောင်ပါဘုရားဒီနေ့ခါဘုရားမိတဲ့စင်ဘလူးခံစားရတယ်ဘလူးပြည့်တယ်စိတ်မြေဝင်ကိုဘုရားပြည့်တာနော်အခုရတွေးကြည့်တယ်တော့မတည်ဘူးလို့ပြောတာနော်တော့တော့မတည်အောင်လည်းအခန်းကြီးဒီတိုင်းနေတော့လောကဘုရားဘာလို့မသိဘူးလားမရဘူးကြောက်ခဲဘူးအဲတော့လည်းမနတရားလုံးဆန်အားကုန်လားလုံးလာလည်းရှာမရဘာလို့မသိဘူးတော့ဖြစ်တာတရားနာပြည်မှုလည်းဘူးအဲတော့ဆယ်နှစ်တန်းကိုကျေဆိုတော့ထိုင်ဖို့ရှိတာပေါ့အဲ့ဒါကိုဘုရားမြင်တော့ဥမာရှိတာဟောရှိတာအလားဘုရားရှင်ရယ်ဘုရားပြင်းတော်မူတဲ့အတိုင်းအမြင်ဝင်ရတန်တရာရဲ့ဒီတန်တရာရဲ့ဆင်းမှုမြင်နေတာအမြင်မပြောက်ဘူးတန်တရာရှိမှဗျာတဲ့ကဘာအောင်ကြောင်းတာမှာကျင့်တယ်ခဲ့တယ်ဘုရားကြီးကဒီမှာလာပါပြီခါရကိုကြပူဇာဆရာပေါ့ညာတင်ညာနေနောက်ဆုံးတော့တဲ့ပြည့်နေတင်ရတာပါတန်တရာလာတယ်ဘုရားတဲ့နော်ပြည့်ကြညာတဲ့ဘုရားတို့တော့ပြည့်ကြတာတင်လို့လည်းပြည့်ကြတင်းတင်းလေးကြဟုတ်လားဒီနေ့လည်းပြည့်ကြကြဒီမှာပဲပြည့်လည်းပြည့်ကြကြပြည့်ဘူးလားပြည့်ပါပါဘုရားတပုတ်ခဲ့တဲ့ဘာတွေညာလာပါပြီတဏ္ဍာရှိတော့သဘာဝညာတာမေးနေတော့ညာလာပါပြီဒီကဘာလေးမှရှိတဲ့ပြည့်လည်းရဟာဩဘာညာတာမှာကြတဲ့ပြည့်နဲ့ပေါင်းထားပြီဆိုရင်ပြည့်လည်းရနေသွားပါလိမ့်မယ်လို့ပြည့်ပြီးတော့အိမ်ပြတ်ကြရပါလိမ့်ဗျာဒီတော့မှခန္ဓာသက်တည်ငြိမ်ပြီတည်ငြိမ်ရင်အေတံအာမေနတမေနတမေနတဝါဆုံးနှလုံးသွင်းမှာဆုံးပါလေ။ဝါဆုံးကိုတော့ဆုံးပါပါ။ဒီမျိုးစရာအနေနဲ့ပြပေးမှာ။အဲ့ဒါတွေ့တော့လား။တဏ္ဍာကိုကြောက်တော့တော့နှလုံးသွင်းတာတည့်နေပြီတဲ့တမေနအပောင်းအဲ့ဒီပြန်လည်းမသွားအောင်။ဒါနဲ့ချုပ်လို့ထောင်ရတဲ့ချုပ်တာ။ခဏချုပ်တာနဲ့ဘာပါလဲ။ဘာပါလဲ။ဆုံးပြီးတော့ဒီကဲကြောက်တဲ့စိတ်နဲ့ကျတော့ကျွန်တော်ရောင်းတဲ့နေပြီဟုတ်ပါလားခင်ဗျာတာလို့တို့ရင်ပေါ့အမှန်ကိုရည်ရရဟန်းကြတယ်အချက်တည်းတင်းနေကြောင်းလေးသွားရအောင်ဒီလိုပုံဆောင်ပေါ့ဟိုကြတော့တိခက်တယ်လေးကိုတပါးတဲ့နေရတာတော့နေကြီးမှဒီမှာတော့ဘုရားတပါးတဲ့ဒီနေကြီးမှဖြစ်ပေါ့တကယ်ခံစားဒီတိရဲ့နေရဒီတိုင်းလို့ဆိုရင်လည်းညပြည့်ဆိုရင်လူလိုက်ဆောက်ပုံပေါ့အောင်လားဝင်လာလို့လည်းကြောက်ရရရတော့ကြောက်စီပေါ်တယ်။နေလေးတက်လို့ရှိရင်နေလေးရောက်ဘူးနဲ့။ကြာကြာလို့ဘုတဲရောလို့ပါလို့ဘောဘီရှင်းပါလားစ။အဆုံးအဆုံး။အဲ့တော့ပါလာရစားလက်ဆောင်လို့နဲ့ခြောက်ချတဲ့အမှန်။အဲ့မှာတောက်တဲ့ online မြို့မြို့ပေါ့။တကယ်နော်။အဲ့ကကြောက်တဲ့ချက်ခြောက်ချတာနေလေးနေလို့လုံးရပေါင်းတယ်။အဲ့အဲ့ဒါမှာဒီစနေကျော်လေးကဘလို့ခံစားတယ်ရပြီလားဘယ်လိုမျိုးလုပ်ခံစားရလဲလို့သိရပြင်ဝဲမှုပြင်ရတာ
阿拉爷爷们太迷人太迷人，一个班最怕的，花不能留住的，那别的不花，差不花，银行都给不花，不花给不花，给完爸爸送不。花苗的工人留的皮啊，低个不的，低个一米都花完的皮啊，本来以为的高那么的皮啊，但细看他们不留钱了，不留钱了啊。สาธิกุณแหลมก่อนนะป้าแหลมพยาพิธาพิธาเองเย็นนะป้ามาดีกว่ามาทวินนะในชุดมันเดือดขามาเวียกับพ่อมาลองนะพอยังพบว่าสมบอมมาลองนะแต่สิ่งที่รู้เนี่ยนะครับบอกว่าสมบอมเจ้ารู้เลยชื่อมันเสียงนะว่าสมบอมรู้เนี่ยเขาบอกนะพยาตั้งตัวเองเอาไว้เขาบอกนะทำยังไอ้ยาไปจ้าทำมันได้จ้าพี่น้องกามิสันนะอะลาเอาเนี่ยว่าต้องสิสิบาทเป็นเส้นเลยไอ้เมียเมาพี่น้องไปเลยกับแม่เมียมาอ่ะเนี่ยปอกไปเลยจ้างซะเสียชีเลยจ้างซะอะลาซะเสียชีเลยดูได้ชีเนี่ยต้องสิสิบาทจ้างซะเองจ้างซะเองจ้างซะไปเที่ยวมาพี่ลูกอันนี้ก็อะไรพี่น้องทุกการมาตั้งแต่เราเจอในยามยาปิดยามยาปิดปอดในตอนนั้นทุกการมาเพราะอะไรอย่างนี้นั่นนะอาจารย์นายทำหมดแล้วอาจารย์เราตีลานเนี่ยทิ้งยามีอย่างนี้นั่นเลยปิดตาวาซาลุตาวาซาลุทิ้งนี้ตีลานเนี่ยทิ้งอาจารย์เราหมดแล้วอะไรทำไมคนทุกคนมาปิดเราแท้มาเราไม่ชิวเลยคนนั้นทำไมชิวเนี่ยเออแล้วท่านจะรอเด็กคนนั้นก็มาท่านอีกนะทำไมเด็กได้ยังเอ๊ะทำไมยังมันก็เลยเกิดตัดมาแล้วเนาะจริงๆแล้วติวเนี่ยห้องนี้ส่วนอีกที่เกี่ยวกับสาวเด็กคนนี้ยุ่งถูกทำน้ำทำน้ำเนาะอาจารย์เมียเลี้ยงเพียงผู้มีอาจารย์เมียมีการเลี้ยงเพียงผู้มีย่าตอนเลี้ยงช้างน้ำผู้มีย่าตอนเลี้ยงเสียผู้มีไปหามาติดสังคมซึ่งเราได้ผู้ไอ้หนึ่งที่เราเรียกว่าอะไรนะไอ้เบียร์ไอ้ยาอาหรือบ้ามาทุกแกภาษาจะไม่รู้กลุ่มกลุ่มยังไงไอ้คนทางยามานี่ขนาดขนาดเนี่ยขนาดนี้ดูฟังแล้วก็ตัวเสียงการต่างหากขนาดขนาดในจิมเร่มันจะมีเรื่องที่มันน่าเล่นที่สุดแกขนาดเป็นบ้าจีบ้าจีจีเรียนมาแล้วทั้งหมดขนาดเป็นเรียนอะไรโยนเองเลยก็เลยไม่มีบ้านนาความโยมีเลยไม่มีผู้ได้กว่าเล็กชิ้นใดได้โยมยาวกว่าตลาดตลาดคนนั้นเราจะไปเจ้าพี่เนี่ยมีตัวมันสิมันมาเราไม่รู้เลยมีเราโยนตัวหายอยู่ไล่มาสิให้ไล่ก่อนพวกเราตัวได้ยินผู้ได้กว่านะพวกเราได้ก่อนผู้ได้ยินยาสิตัดใจนี่ยาคนละตัวอะไรตัวยาตัวอะไรนั่นความยอดตลาดจะได้เก็บยอดได้ก็เนี่ยจะใช้ยุทธ์ใช้ได้ที่ตอนนี้ไอ้เนี่ยตัวถึงตัวยังไงไปยังไงยุทธ์มาแล้วไปยังไงทำไมนะไอ้ไหนเมื่อตั้งแต่นั้นมาเจียนที่แกเราพิบัติยาเราสิ่งที่ฉันทำยังไงยุทธ์ดีดีทำหมดแล้วยาตัวนี้ฉันทำเลยยาตัวนี้เอขณะเนี่ยต้องส่งมีเงินปูรายได้ดีนะพระจักรพรรดิอาตุมันเดียวนะเอ็มซ่าอุนะตาบีมันว้าวนะอิทธิขนาดนี้ต้องมีแรงปอได้เท่านั้นมีปูรายเมนาลายเมนตีนันทำให้หมดนะเอซ่าแรงปอแรงต้องแรงปอแรงทำให้หมดนะปูเดียวแรงจีดีฟีดีในสุชลัยยะนี่แหละปูพาชิลูต้องบอกนะอารมณ์เนี่ยเป็นเราสมัยเจอคนทางยาเนี่ยต้องตีกันอีกหนึ่งว่าเนี่ยพวกแบบนั้นทางที่แบบแค่ไหนนะอยู่ที่แบบผู้ชิงผู้ชนะคนใดมีความเปรี้ยวมีนานเนาะอินทางโมวะคือว่านอว่าชาวว่าโซ่โซ่ต้องบอกนะรู้เนี่ยเป็นตีกันอะไรมีอะไรบ้างอินทางมีอะไรบ้างป่าดาตมาดินนั่นก็ได้พอตัวพอเนี่ยแต่ดูอ่ะไม่ห้ามมาสิบนั้นไอ้ทางมีอะไรบ้างปลาหมาเนาะป
เพราะอะไรไม่ห้ามนะแต่ทำบุญก่อนรู้โอ้ยนะไอ้แม่ยีน่าเนี่ยโยนีมีปองยีน่าเนี่ยโยนีมีเอาด้านยังไงล่ะเนี่ยโยนีมีแล้วจริงจริงเนี่ยแหละมีเวชีน่าอยู่ตอนเช้าเนี่ยเช็ดเสร็จมันด้านยังดูดีนะรับเปล่านะไอ้อายุเชี่ยทำมาเนี่ยกลายเป็นสนั่นเวลาตัวเราบุญอามาทำบ่อยนะแต่ได้เสร็จแล้วဒီလိုကြည့်လိုက်တယ်အသက်ဆန်းတယ်မတတ်တဲ့ကောင်းပြောဝေရတယ်ဘုတော်ကရတားလိုက်တယ်ဆန်းတော့ကောင်းတင်းထားခဲ့ရမှာဆိုတာဆက်ပြောတော့အာရုံသွားမှာဟုတ်ပါဘူးလားအကမထာအာနဲ့တမကမဆန်းကြတာတော့ပေါ့မှာတော့နော်မှန်ပြီဟုတ်ပါလားညလေတဲ့နော်ကဆန္ဒကြီးအနာမပြုဆိုတာဘလောက်ပဲတင်မလာမလာအဲ့လာတဲ့နေရာကြီးကလည်းတော်ကလည်းတော့အဲ့ဒါဆိုရေပြားလေးပဲရှိတာ။ရေပြားသူလေးပဲရှိတာ။ဟုတ်ရဲ့လား။ဆန္ဒလေးတောင်းလို့ duty is skin deep လို့တော့တန်းနေ။ရေပြားသူလေးပဲအလားခေါ်လာ။ရေပြားခွာလိုက်လားလေးလား။မှန်ပါဗျာ။ဟုတ်ရဲ့လား။ဒီနေ့အဲ့တော့ဒီတိုင်းမှရှိတာတွေကဥမဘူဒိလေးအသေးပြလို့ပြန်ခဲ့။ဟိုတိကျတော့အရောပြောလိုက်ရင်သလုံးကျက်လိုက်ရင်တော့သိက္ခာဥရေအမေဥရေပြုတ်တယ်မလားကဲကျုပ်ဥရေပြုတ်တယ်မလားအဲ့နေရှိတာဒီဟောပါနာခွင့်တဲ့ဆောင်လေးပြောတာခွင့်ပြီးပုံလေးထွက်တော့ပုံထားပြုံးကြည့်ပြန်သိရတာပဲညာချုပ်ရတာဆိုတကယ်ရုံးရကောင်းတာရှိတာနော်ပြင်ပြအဲ့ဥရေထဲမှာလည်းအစာတက်တက်အောင်လည်းမရှိဘူးလားအစင်းလည်းမရှိဘူးလားကျုပ်ဒီကဲตรงนั้นถุยมันสิเนี่ยถั่วมาล่ะครับมันจะไม่เพียงเนี่ยอสาอ๋องนี่ถั่วมาล่ะครับนี่มันนั่นนี่ห้องก็มันไม่ใช่หรอกยังไงมันยังไงนี่สิแล้วแค่มายนต์ยาที่เป็นครับว่านะเอาตัวอย่างนี้อนานี่มั้ยพี่อนาวะนี่ขอล่ะครับเนาะไอ้โลบอกก็เลยจ้างๆผู้ยนามาล่ะครับตะคันเลยถือว่าเนี่ยนามาล่ะครับแล้วบอกเนี่ยอนานี่ก็ดูๆไปเนี่ยดูๆเนี่ยแล้วขนาดไอ้นี้อ่ะนะคะทีนี้จะท่านนานี้ล่ะท่านนี้เลยจะนานมานานล่ะตรงนี้ล่ะจะนานมานานล่ะนานได้ได้ขนาดนี้ตัดต่อเนี่ยเสร็จไปได้อ่ะครับเอาป่ะเอ้าแค่ได้วนพี่มาเนี่ยเลยแกบลาเปลี่ยนๆทุกมาล่ะเอาล่ะแกเปลี่ยนนี่มาล่ะปฏิญาณเปลี่ยนเลยเปลี่ยนนี่แกนี่เดี๋ยวเราจะมาได้เก็บก่อนนะพี่นี่ซื้อวิธีဟုတ်လားအကောင်လေးအိမ်ကြီးမလဲပြရအောင်လားနာကောင်လားအဲ့ဒါကိုအချိန်ကြီးပြန်ပြီးတော့သူတို့မရဘူးပင်ပင်နေရအလားတင်တာလည်းရိုးနေပြီတောက်လို့ကြိုးစားမယ်တည်းရိုးနေစိတ်ဝင်စားတော့အမောက်လားအမောက်တယ်နော်ကဲကောင်းတဲ့ကောင်းဒီမဲ့ကျန်တဲ့ရိုးနေပါပြီဟုတ်လားတင်လိုက်ပြီးတော့တခြားတောက်တာအားရရောက်မှာတော့ကြောင်ကြောင်ရောက်သွားတော့ကမ္မထာကြပါလားနော်ဒီတောင်ရကညတမန်ကြီးတောင်မတော်တော်ပါတယ်ဟောပါရဲ့နော်ရပြီနော်အမေအနာဂတ်ဖြစ်တဲ့အချိန်ကြီးတွေညောင်းဖမ်းလို့ရတယ်တော်တော်ပြည့်တာကိုရင်တက်ကွာမနေဘူးလားဟောပါရဲ့ဟောပါလားအမေသူရစိတ်ဝင်စားတဲ့စိတ်မြင်ဝင်တာတန်ត្រာနဲ့ခန္ဓာရဲ့ဘဝကြီးဝိဇ္ဇာကောင်းတာရောဝိဇ္ဇာကဖြစ်နားလည်ပါလားနော်ဘုရားဆရာကြီးကိုကန့်ခတ်လိုက်ပြီခန္ဓာအကြီးကိုတကယ်ကိုမချစ်တော့ဘူးလို့ကျွန်တော်အာတာကြီးကိုလဲပြလို့ပဲကြီးနေမှာဟောပြောဦးတယ်ဥဒ္ဒမောင်ကြီးကအဲ့ကမှာပဲပရိသေနာယူတော့ရဟန်းလာယူတော့မိထားဆယ်ငါးဆယ်လို့ဘုရားနောက်ဆုံးမှာကာတဲ့ဘုရားမဘုရားမစင်းနေဘူးကာတည်းယူဘုရားမဆိုင်တာအဲ့ဒီထားဆင်တော့ကောင်းအောင်ပြောင်းကြည့်လို့ဒီကြီးချင်းမတိရဘူးဆိုတော့တပည့်ကောင်းသားကြီးတွေဆက်လက်ကမှဆက်လက်ကုန်တော့အန်စီပြေးတော့ဘုန်းကြီးချင်းများလားအဲ့ကောင်းအောင်ရောက်တော့တော့ကျန်တာပူပါဘောတေသူကိုင်းအင်္ဂါမီကာဆတ်ဆက်တော့ဆောင်ရဘဲကံမဆိုင်ကပြန်လာပါလေအလားတဲ့ဒီနေကြီးနေပြီးတော့တမောင်ရဲ့တဲ့အဲ့အမေတန်နဲ့မြတ်အတွေ့နဲ့လိုက်ပါလေကွာလကောင်းတဲ့ညာကြီးကအတူ
เอ๊ะงั้นมันแล้วก็ว่าอีเวนมันเนี่ยล่ะเอ๊ะอมิสันจะลามาล่ะตาวินก็อยู่ที่นี่ครับนะอามีพูดอ่านนี่สึกกันแล้วมาสึกมีคนเนี่ยมาตันตระเนี่ยท่านนายกว่าอีอาจารย์นี่ท่านจะท่านเสียอยู่เสียน่ะอุบัติเกิดน่ะแล้วมันเดินนี่ล่ะเช่นใช้เช่นอะไรอย่างนี้เนี่ยเขาหลุดเรื่องหนึ่งได้ไอ้เราดีไงอย่างนั้นดูรู้จักเอาบอกนะอาจารย์ดูอะไรจ้ะอะไรเป็นเนาะพอเราต้องการที่จะเช่นเดียวกับสาภาพที่เราต้องการดูว่าต้องการดูหรอมาแต่เรามาชี้เส้นที่เราทำมาแล้วเอาบอกนะตอนนี้คอยเรื่องสิ่งที่พอมาแล้วนะคอยดีนะมามาดีกว่าဘောဇာတိတော့ဗောလားအမင်းပောက်ဝဲတဲ့ဉာဏ်သာတော့ဗန္ဒတတလုံးအတွင်းနဲ့မှချက်သေးပြီးတော့မနိုင်မနေတောင်းဉာဏ်သာဗန္ဒတတလုံးအာတာဝေကဉာဏ်နဲ့သတ်တာပါဗန္ဒတတနဲ့တော့ဗောလားရပြီနော်ကောင်းပြီအင်္ဂါပြီးပြည့်မြတ်တာတာထဲပါကြည့်တယ်တောဇာတိရမှာပဲမြောင်းဖောင်းလေးလူလက်ပတ်တော်လေးတောဇာတိရမှာအတင်းငယ်မအေးချမ်းနေတာရန်ဖြစ်ရမူလေးလားဘုရားပါဘုရားပြန်တော့ပါလို့မရဘူးလားပါပါဘုရားရမယ်နော်ဟုတ်ပြီတခါအလူသားကိလေသာကျန်နေတယ်အသက်ကိလေသာကိုယ်နဲ့နေတာနော်ရှင်စေသူစေကာလမှာဉာဏ်တမလာရင်သိငွေတဲ့ကံမလာဘူးလားပါပါဘုရားအဲ့မှာရှင်စေမှာတဲ့ကာလတဏ္ဍာကိုဉာဏ်လက်ရအောင်ကာလဆက်နေတာနေရအလူသားနဲ့ကာလဆက်တာပါတယ်ပါပါဘုရားတော့ပေါ့လားအယောင်လေးတက်တော်ရောက်သေးဆက်ကြလို့လားဗျာ။အမှဉာဏ်လေးတက်လိုက်တော့တက်တော်ဟုတ်သေးလား။မှန်ပါဗျာ။အနာကဟုတ်သေးလား။မှန်ပါဗျာ။အတိဟုတ်သေးလား။မှန်ပါဗျာ။ပြဿနာတည်သေးလား။မှန်ပါဗျာ။အဲ့အိမ်တော်မှာပတ္တနာကအပြည့်ဖြတ်တာ။ဟုတ်ပါလား။ဒါစီအမှန်ကြီးလိုက်ကုသနာကိလေသာတည်ရင်ခန်းနဲ့ဝိရိယဖြစ်မှာလား။ဖြစ်ပါရဲ့ဗျာ။အဲ့ဒီမှာပါ။ဟုတ်ပါလား။အမေအခုလောရမယ်လို့ကဘုရားလုပ်ပြီးလို့မရဘူးနော်။ပြောနေเอเดียวแค่นี้นี่ทางการทางการทางนี้ไอ้ศาลานี่เปลี่ยนๆด้วยอ่ะครับผมนะอ๋อพอเปลี่ยนนะมันตันตันชี้แก้บ่อาจารย์เมียนเนี่ยจริงๆอาจารย์เมียนเนี่ยจริงๆมีเวลาได้จริงๆขึ้นอยู่ดีๆญาณน่ะแหละเออญาณน่ะได้ฉันน่ะดีๆมันน่ะเปลี่ยนแปลงให้มีคุณน่ะได้สุดแล้วมวยได้พี่เลยมันนี่ก็มีอะไรเนี่ยพยายามจะทําป่าล่ะဒီနေ့ထားရမှာကိုနေတဲ့အကုန်တန်းလမ်းထားရမှာအရင်ပြည့်ပြည့်ရှိရှိတဲ့တောင်းတာကြံလာသေးလားပါပါဘုရားနားလည်ပြီနော်အဲ့တော့ဇေမကရှူဇေမလည်းပဲအပိ္ပာတော်တော်ဖျက်တော့မယ်ကလတ်တဲ့ခန္ဓာတရားတော်ဉာဏ်လေးတင်းလိုက်ပြီဆိုရင်လည်းတော့မပေါ့လားပါပါဘုရားအဲ့တဲ့အချိန်ညာကပေါ်ရတယ်ဘာလို့မလဲအဲ့ဒီမှာတို့ရတယ်မယ်နော်အမင်းအကျေဝင်လက်မှတ်ထားပါဦးဒီလေးပွားရင်လည်းမရမှာရှင်းစရာညာစိတ်မတည်သာထားရယ်စိတ်တပရိပါဒလို့ခေါ်တယ်စိတ်အကျေကြီးတာစိတ်အကျေကြီးတာအခေါင်းရင်မှတ်ထားတာပေါ့နော်ဒီကိုလုံးကြီးကိုစပြီးအေးဆေးဆေးတာပွားနော်ပေါ့အောင်လုပ်ပါဦးထိုင်နေရင်လည်းကွာမြင်လိုက်တာနဲ့ပစ္စည်းအကြောင်းတော်တော်ရင်ပြီးတစ်ပေတဲ့မြင်လိုက်ပြီးမြင်ပြီးပါဒီခန္ဓာကိုညာတဲ့လားတန်တရာစနိုင်ပါဘာလို့လဲအဲ့တော့ဒီတော့အော်တဏ္ဍာဘောပြောတာမှာဒီနေရာမှာလည်းအင်းညာကတနည်းငယ်ပြီးပြီမြောက်တာလည်းဘောပြောနေတဲ့ပြီးပြီအဲချမ်းသာတယ်ဆုံးပြီးဆင်းရဲဆုံးအဘောလားညာသာလည်းချမ်းသာပြီးမြောက်တာလည်းဆင်းရဲပြီးဒီစီဝါစီရင်းနေတိုးနေပြီအဘောလားအဲ့ဒီအကုန်လုံးဆုံးခဲ့ရတယ်ပတိငယ်နဲ့ခန္ဓာကိုယ်ကြီးကအာသုပ္ပအဲ့တော့ပုံပေါ်မျိုးတာဖြစ်တာပဲလို့ပြောရတယ်နော်အဲ့တော့တော်တော်ပြီးပြမန်းလာအဘုန်းနဲ့တေကအဘုန်းနဲ့ဇတိကရမြန်လာပေါ့အင်းနော်အဲ့တော့ခန္ဓာတိတ်မှအေးပါပဲဘုဆုံးပါတိတ်တဲ့နေရာနဲ့တည်နေပြီခန္ဓာ၅ပါးရဲ့ကာလသမတ်ပြီးတော့ဘဝအဆုံးလေးကိုဤလိုမြတ်ဒီလိုနဲ့ချလိုက်ရင်ငကသတိလာပါတော့မလားပါပါဘုရားမနေတန်မာမာဒီနေ့လောက်ယူပြီးတော့တစ်ခေါက်ပတ်ထားတယ်ဒီချိန်ရပါပြီအထာနော်အပြန်စ
าบอกนะหนึ่งบูยาเจ้าเลยโอ้ไอ้ด่านหนึ่งเจ้าเลยนะเจ้ามีความพยายามเอาบอกนะอันนี้ที่มาเล่าอย่างเป็นปัญหาเอาบอกนะอะไรมีเนาะอันนี้แหละจริงบูยาเจ้าเนาะอยากมีนะยันทามีไหมเรื่องที่เนาะเอกันพยายามเชื่อพยายามสมาธิบูยาเจ้ามีหนุนแน่นแน่นมาตอนนี้ก็เนี่ยเนี่ยกิเลสตันตรงนี้ก็เป็นแบบนี้เนาะธรรมะอาจารย์ท่านบอกไว้เราปณิธานตรงเนี่ยมาต้องญาณในชีวิตของธรรมะปัญญาตรงต้องการจะทําบอกอ่ะมีดาวัดไว้แล้วเนาะพี่ธรรมะอ๋อตลอดพี่ธรรมะน่ะปัตตะละมาเป็นนั้นล่ะพอขณะนั้นเต็มมาอีกรอบมาสุดที่เกิดนิทานละภูติอ่ะพยาธรรมะติงหาอัปมาติงหาแกเลยแกลบมาลองนะทีนั้นเราปีสุดท้องนานะจับแกซะเอาบอกนะแต่กันเล่นชาวเล่นก็ยอมยอมกันนะแกซะมาเข้าเย็นย้ายแต่ยาวดูเอาบอกนะตัวซีซ่าดูดูบอกแต่การเลี้ยงซ่าดูมันซ่าเลยดิไม่ยอมกันอีเด็ดดีเที่ยวตอนนี้ตัวกำลังโตอย่างเด็ดเซบะซ่าปีเลยเดาไม่ยอมกันเซบะนั่นโตช้าเลยเลยแม้ตรงนั้นแล้วตะคอกตะคอกของตัวนี้คือจริงๆแล้วมันเนาะเข้าญาณซะเข้าญาณซะเอาบอกนะถ้าอายุจะไทยเนี่ยเนี่ยดิงาเสร็จแล้วคือปูไว้ซี้เซฟไว้ต้องเลยเพียงเนี่ยเน้นว่าดีนานๆมีอ่ะนานๆนี้ชาวละพอที่จะนั้นนี่ทางอะไรกับญาณซะละรู้ถึงมั้ยเออมาอ๋อแต่มาอมีชื่อมาเองสิได้ชื่อพอบ้านมาแล้วนี่ทางทางไปอยู่เนาะเอาบอกนะเองอันขันธ์มีเตียะจองอีละเตขันธ์มีละกับยันซะละบ่รู้ติมละเออเลยเนี่ยที่มีจริงๆทําได้มั้ยตัวนั้นน่ะเนาะนึกว่าเมื่ออธุเนี่ยกุศลนั้นกินได้กินได้ตันนี้คงคันมีอาหารที่โพธิ์ปองอย่างนี้ขันธ์จะใจนี้ในจําบัน